အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်ခဗီဒီယို channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့မင်းသိန်ခ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့တဲတော်ဗီဒီယိုဆရာထိုက်အောင်လင်းရဲ့ခொနည်းရသားသမီးများအတွက်တပတ်တာတဲတော်ဗီဒီယိုဟောဆရာကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာတဲတော်ဆရာကြီးထိုက်အောင်လင်းရဲ့တပတ်တာဆောင်းရံရှောင်းရံဟောဆရာကြီးကိုကျွန်တော်တို့မင်းသိန်ခ channel ကနေတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆရာကြီးကိုနားမစင်ခင်မှာကျွန်တော်တို့ရဲ့မင်းသိန်ခ channel ကို subscribe မနေရသေးဘူးဆိုရင် subscribe နှိပ်ပြီးအားပေးသွားကြပါနောက်တင်မြဟောဆရာများကိုအမြဲတမ်းဆင်နိုင်ရန်အတွက်လည်းဘေးနာကခေါင်းလောင်းလေးကိုတောင်းအောင်လဲမြည်အောင်တစ်ချက်လောက်တော့တီးပေးသွားကြပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်ခ channel ဟာဆိုရင်ဘေးနေဟောဆရာများကိုအမြဲဥစားပေးတင်ဆက်ပေးနေတဲ့ဘေးနေ channel တစ်ခုပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မို့ကျွန်တော်တို့ဘေးနေ channel မင်းသိန်ခဘေးနေ channel လေးကို subscribe နှိပ်ပြီးအားပေးသွားကြပါလို့လေးစောစွာပန်ကြားလိုက်ပါတယ်ခင်ဗျာကဲအခုဆက်လက်ပြီးတော့ကျွန်တော်တို့မင်းသိန်ခ channel ရဲ့ထမင်းရှင်ပရိသတ်များခင်ဗျာကျွန်တော်တို့ဆရာကြီးထိုင်အောင်လင်းရဲ့ဟောဆရာကြီးကိုဆက်လက်ပြီးကြည့်ရှုနားဆင်ပေးသွားကြပါလို့လေးစောစွာပန်ကြားလိုက်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်လိုင်ယန်ရှယ်ကောမန့်လေးရေးခဲ့ပြီနော်လိုင်ယန်ရှယ်လှုပ်ထားတဲ့သူတွေမှာပေါက်မှာဖြစ်တယ်လိုင်ယန်ရှယ်ကောမန့်မရေးထားတဲ့သူတွေဆိုပေါက်မှာမဟုတ်ပါဘူးအဲ့တော့တနင်္ဂနွေသားသမီးတွေကိုစတင်ပြီးခေါ်လိုက်ရအောင်နော်တနင်္ဂနွေသားသမီးတွေကဒီချိန်ဒီကာလမှာတော့လှုပ်သမျှလွယ်လွယ်ချွတ်ချွတ်လေးတွေဖြစ်နေတယ်တေလွယ်လွယ်နေတဲ့ကိစ္စလေးတွေပေါ်တတ်တယ်တေချာပေါက်ပါတယ်ဆိုတဲ့ကိစ္စတွေလွယ်ချွတ်နေတာမျိုးတွေဖြစ်တတ်တယ်နော်အဲ့တော့ကောင်းဆုံးကြံပေးတင်တာငွေကြေးကြီးကြီးမားမားရင်းနှီးမယ်ဆိုရင်တော့မမြုပ်နှံတင့်သေးတဲ့အချိန်ကာလဖြစ်ပါလေဗျ။အဥစားပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့အိမ်သစ်ဝင်ခြင်းအစာဦးသစ်စောက်ဝခြင်းတိုက်သစ်ဝင်ခြင်းတွေကြုံရမယ်။ဒါတွေကတော့ကောင်းသောဝင်ခြင်းဖြစ်ပါလေဗျ။မိမိမိတ်ဆွေပေါင်းသင်းတဲ့ရသဟနာမည်ပါတဲ့သူတွေကိုတော့အထူးကယူဆိုင်ကမှာဖြစ်ပါလေဗျ။ဟိနေရထိုင်ခင်းလုံးနေရထိုင်ခင်းဤအိယာနေရထိုင်ခင်းဤနဲ့ပတ်သက်ပြီးတော့ပြောင်းဝရွှေ့ရတာမျိုးဖြစ်တတ်ပါလေ။သာသမီနဲ့ပတ်သက်တဲ့ကိစ္စနာမည်ကုန်သတင်းရမယ်။အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးခံစားရမှာဖြစ်ပါလေဗျ။ကျန်နေနောက်ရှင်းနဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မေးနေတော့ရှိတယ်။ကိုယ်မျိုးသားယောက်ျားတဦးကနေပြီးတော့ရန်လိုနေတာမျိုးကိုတွေ့ရပါလေဗျ။အခြေရေးနဲ့ပတ်သက်တဲ့ကိစ္စအိမ်နောက်ရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့အခြေသစ်တစ်ဖက်မွေးဖွားခြင်းဆိုတဲ့ပုံစံမျိုးလေးတွေကြုံရတတ်တယ်။တရွာတကြီးစောက်ဆိုတဲ့ပုံစံမျိုးလေးတွေကြုံရတတ်ပါလေဗျ။ကျမရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ခြေထောက်ထိခိုက်တယ်ရရတတ်တယ်ခြေထောက်နာခြင်းခြေထောက်ကိုက်ခြင်းဒါမျိုးတွေဖြစ်တတ်ပါလေဗျအကျောနဲ့ပတ်သက်တဲ့ယောဂါလေးတွေခံစားရတတ်တယ်ဘုရားဘာသာကိုးကွယ်တယ်ဆိုရင်တော့နှုတ်တော်ဗုဒ္ဓဓမ္မတာရတိနှုတ်တော်ဗုဒ္ဓဓမ္မတာရတိဆိုပြီးတော့တနေ့ကိုပရိခွနှစ်ပတ်စိတ်ကမှာပဲဖြစ်ပါလေဗျမိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့သွားနေတာ60ရာခိုင်နှုန်းရှိပါလားထီထိုးကံစားကျင်တဲ့သူတွေတော့ကတော့171ပါတဲ့ထီကိုထိုးခြင်းအဖြစ်ထီစုကြီးနဲ့တိုးစီနိုင်မှာပဲဖြစ်ပါတယ်ဗျတနင်္ဂနွေသားသမီးတွေအတွက်တပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အနီရောင်တို့ကြက်သွေးရောင်တို့ပါတဲ့ဝတ်စားတွေဝတ်ဆင်ခြင်းအဖြစ်ကိုယ့်ဘက်ကနေကံတာစီးရမယ်ကံခွန်းလန်းကောင်းရမယ်တရင်တွေသားသမီးတွေအတွက်တပတ်စာကံမြင့်ကံစင်လက်လာပါပွင့်ဖုန်းကိုတက်စီတော့ယာရူးတက်စီတော့စောင်းမွေးအောင်စီတော့မျက်နှာပွင့်လန်းစီတော့ရေရာစီမံတစ်ခုညွန်ကြပြဆိုရမယ်ဆိုရင်တော့မိမိအိမ်ဖျားမှာကျွေးပကံများတစ်ချက်တည်းကိုဇီးသီးကြီးကြီးတုံးလုံးထည့်ပြီးတော့မြတ်စွာဘုရားရှင်ကတ်လူဘူးဆိုလှူဒန်းပါထို့သောလှူဒန်းလိုက်မယ်ဆိုရင်တော့ကံစတာညံ့ခိုက်ပြီးပြေပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေမှာပဲဖြစ်ပါတယ်ဗျတရင်းလာသားသမီးတွေကောင်းကင်ဘုံကကောင်းချီးပေးပါကောင်းသောညွှန်ကြားချက်တွေညွှန်ကြားချက်ပေးပါ
တလင်းလာသားသမီးတွေပါတလင်းလာပါလို့မှတ်ငတ်ပေးပါကိုပဲမြို့ပဲတားရနေပြီးတော့ဘယ်နိုင်ငံကနေပြီးတော့ကြည့်ရှုအားပေးနေတယ်ဆိုတာလေးကိုလည်းမှန်လေးပါမှန်ခဲ့ပြီပါနော်မိမိရဲ့မိဆွေတွေတငယ်ချင်းတွေညီကိုမောင်နှမတွေရွှေမျိုးတွေဘော်ဒါဘော်ဂျက်တွေပါဒီစီဇန်ကိုကြည့်ရှုခွင့်ရအောင်လို့ကျေးဇူးပြုပြီးတော့ like လေးတစ်ချက်နှိပ်ပေးပါ share လေးတစ်ချက်နှိပ်ပေးပါလူကြီးမင်းတို့ရဲ့ like တစ်ချက် share တစ်ချက်ကျွန်တော်အတွက်မဟာအားကြီးတစ်ခွက်ပါပဲဗျာအပမ်းကြီးဆိုရင်တော့ like and share လေးလုပ်ခဲ့ပြီး comment လေးရှိခဲ့ပြီးပါနော်ကန်ဆမ်းမဲလီဖောက်ပေးနေပါပြီကျွန်တော် break ဖက်ကိုပါစားခဲ့တယ်လေဒီနေ့မှာအဲ့ဒါလေးမှန်းခဲ့ပြီပါနော်တလဲလာသားသမီးတွေဒီချိန်ဒီကာလမှာတော့မိမိထံသို့ဆရာသမားလိုပုံကိုရောက်လာတတ်တယ်မိတ်ဆွေကောင်းတွေရောက်ရှိလာတတ်တယ်အကူအညီကောင်းဆောင်မကောင်းတွေရောက်ရှိလာတတ်တဲ့အချိန်ဖြစ်ပါလေဗျဥစ္စာပစ္စည်းပိုင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့မြေဝင်ဖို့ရှိပါလေဗျကောင်းသောဝင်ခြင်းဖြစ်ပါတယ်ဆုံးပြီလို့ထင်သားတဲ့ငွေတွေရောပစ္စည်းတွေရောရွှေတွေရောပြန်ရလာတဲ့အချိန်ဖြစ်ပါလေဗျမိတ်ဆွေပေါင်းတဲ့နဲ့တထတတနာပါတဲ့သူတွေကိုတော့အထူးကယူဆိုင်ကမှဖြစ်ပါတယ်အိနေရထိုင်ခင်းလို့နေရထိုင်ခင်းအဲ့ရနေရထိုင်ခင်းမှာတော့တိုက်ကိုက်နောက်ဆက်လေးတွေရှိနေတာကိုတွေ့ရပါတယ်အဲ့ရခင်းနေပါလေလဲဖို့လိုအပ်ပါတယ်သားသမီးနဲ့ပတ်သက်တဲ့ကိစ္စခြေထောက်လေးတွေထိခိုက်တယ်ဟာရတတ်တယ်အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စလက်ကလေးတွေထိခိုက်တယ်ဟာရတတ်တာမျိုးတွေ့ရပါတယ်ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့လေးလအတွင်းဝယ်ပါဗျရန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မင်းရှိတယ်ထူပြူဆိုင်ကမယ်သွားတတိလာတတိစားတတိနဲ့နေရမယ်ချီးရဲနဲ့ပတ်သက်တဲ့ကိစ္စအိမ်နောက်ရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ချစ်သူအစ်စ်ရလာတို့အိမ်နောက်ဘက်အစ်စ်ရလာမျိုးတွေကြုံရတတ်တဲ့ချိန်ဖြစ်ပါတယ်အိမ်နောက်ရှင်နေဆိုရင်တော့ကလေးဝင်ကိန်းလည်းရှိတယ်တားယောက်ျားလေးဝင်တတ်တဲ့ချိန်ဖြစ်ပါတယ်ဗျကျမရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့မျက်စိစမ်းသက်ကားတာတို့မျက်မှန်တက်ကားတာတို့တွေကြုံရတတ်တဲ့ချိန်ဖြစ်ပါတယ်ဗျဘုရားဘာသာကိုကိုတဲ့သူတို့ကဒိဋ္ဌံပတိတမျိုးပြောရမယ်ဆိုရင်တော့ဝိဇ္ဇာစာယနာတမန်တော့ဝိဇ္ဇာစာယနာတမန်တော့ဆိုပြီးတော့တနည်းပတိနှစ်ပတ်စိတ်ကမှာပဲဖြစ်ပါလေဗျကိုယ့်ရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးသွားနေ 80% ရှိပါတယ်ထီထိုးကစားခြင်းတဲ့သူတွေတော့ကတော့3ခဏ6ခဏ3663တွဲလိုက်စားတဲ့ဒီကိုထိုးခြင်းအပြင်ထီစုကြည့်နေတိုးစီနိုင်မှာပဲဖြစ်ပါလေဗျတလင်းလာသားသမီးတွေအတွက်တပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အဖြူရောင်များများပါတဲ့ဝတ်စားတွေဝတ်ဆင်ခြင်းအဖြစ်ကိုယ့်ဘက်ကနေကံတာစီရမယ်ကံခွန်းလန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါလေဗျတလင်းလာသားသမီးတွေအတွက်တပတ်စာကံမြင့်ကံစင်လက်လာပါပွင့်ဖုံးတကူတက်စီတော့ရာဓုတက်စီတော့စောင်းမွဲအောင်စီတော့မျက်နှာပွန်းလန်းစီတော့ရေရာစီမံတစ်ခုညွန်ကြားပြဆိုရမယ်ဆိုလို့ရှိရင်တော့မိမိရဲ့အိမ်ဘေးရမှာအုံညွန့်ဆယ်ညွန့်ကိုကတ်လူပူဆိုလှူဒန်းပြီးတော့ကိုဖြစ်ခြင်းနဲ့ဆန္ဒတွေကိုလေးလေးနဲ့နဲ့ယုံကြည်ကြည်နဲ့အသေးစိတ်အတန်ထွက်ပြီးတော့တဝိုင်းဆူတောင်းလိုက်မယ်ဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့နေရတဲ့ကံစရာညံ့ခိုက်ပြီးပြပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေမှာပဲဖြစ်ပါလေဗျအင်္ဂါသားသမီးတွေအတွက်ကောင်းကင်ဘုံအောင်ကောင်းချီးပေးပါကောင်းသောညွှန်ကြားချက်တွေညွှန်ကြားချက်ပေးပါအင်္ဂါသားသမီးတွေပါခဲ့မယ်ဒီ live stream မှာအင်္ဂါသားသမီးတွေကြည့်နေတယ်ဆိုရင်အင်္ဂါပါလို့မှန်းခဲ့ပေးပါအင်္ဂါတွေပါရင်အင်္ဂါပါလို့မှန်းခဲ့ပေးကန်ဆမ်းမဲ့အစီအစဉ်လေးအတွက်လည်းမှန်ခဲ့ပြီเนาะကန်ဆမ်းမဲ့အစီအစဉ်ကတော့မိနစ်ကြာမိကုန်ပါပဲကျွန်တော်ဒီနေ့ breakfast ကိုပါစားခဲ့တယ်ဒါလေးမှန်ခဲ့ပြီအမှန်ဆုံးနဲ့အမြန်ဆုံးမှန်တဲ့သူကကန်ဆမ်းမဲ့
ပေါက်มาဖြစ်ပါတယ်ဗျာလိုက်ရန်ရှယ်ကောမန့်လေးလည်းရေးခဲ့ပြီเนาะအင်္ဂါသားသမီးကဒီချိန်ဒီကာလမှာတော့ပညာထူးတွေရတတ်တယ်သင်တန်းတွေတက်ကြတာမျိုးတွေကြုံမယ်ကောင်းတော့ပညာရက်တွေကိုစီးပူးသင်ယူရမယ့်အချိန်ဖြစ်ပါတယ်ဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနေတဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ငွေကြေးကြီးကြီးမားမားနှစ်ကြိမ်ဝင်လာပါလိမ့်မယ်ဝင်ရိုးဝင်စင်ငွေမျိုးမဟုတ်ဘူးထီပေါက်တကယ်သူအငွေရတကယ်သူအစုလိုက်အပြုံလိုက်အလုံးလိုက်အရင်းလိုက်အထုပ်လိုက်ထည့်လိုက်ဝင်လာတဲ့အချိန်ဖြစ်ပါလေဗျမိမိမိတ်ဆွေပေါင်းတဲ့တရားတထတဒနာပါတဲ့သူတွေကိုတော့အထူးတတိထားမှာဖြစ်ပါလေအိနေရထိုင်ခင်းလုံနေရထိုင်ခင်းအိယာနေရထိုင်ခင်းနဲ့ပတ်သက်ပြီးတော့ပြောင်းလဲရတာမျိုးတွေကြုံမယ်လက်ရှိနေရာထက်အဆင့်တန်းမြင့်တဲ့နေရာမျိုးတွေမှာပြောင်းလဲနေထိုင်ရတာမျိုးတွေကြုံရတဲ့အချိန်ဖြစ်ပါသားသမီးနဲ့ပတ်သက်တဲ့ကိစ္စလွှတ်ထားလို့မရပါဘူးအောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စတေချာခရုတဆိုင်စောင့်ကြည့်ဖို့လိုအပ်ပါတယ်ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့ခုနှစ်ပတ်အတွင်းဝယ်ပါဗျဂျန်နေနောက်ဆက်နဲ့ပတ်သက်လို့တော့ကိုကတော့ရံမလို့တော့လည်းပဲအမျိုးသမီးတဦးကနေပြီးတော့ကိုကိုစောင့်ကြည့်နေတာမျိုးတွေ့ရပါတယ်အခြေအနေပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့တခန်းရဲ့ပြဿနာဆိုတဲ့ပုံစံမျိုးလေးတွေကြုံရတတ်တယ်ချစ်သူအဟောင်းတွေကိုထားခဲ့မယ်ချစ်သူအစ်စ်တွေနဲ့ရှေ့ဆက်မယ်အိမ်တော်ဘက်အဟောင်းတွေကိုထားခဲ့မယ်အိမ်တော်ဘက်အစ်စ်တွေနဲ့ရှေ့ဆက်မယ်ဆိုတဲ့ကိန်းကနန်းမျိုးကိုရောက်လို့နေပါလေဗျကျမရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့အရေးပြားနဲ့ပတ်သက်တဲ့ယောဂါလေးတွေဖြစ်တတ်တယ်ခံစားရတတ်တယ်အသားတွေရာရန်တာမျိုးလေးတွေကြုံရတတ်တယ်ဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌိမတိတမျိုးပြောရမယ်ဆိုရင်တော့တတ္တတိဝမနုဿနံတတ္တတိဝမနုဿနံဆိုပြီးတော့တနည်းကိုပရိခုနှစ်ပတ်စိတ်ကမှာပဲဖြစ်ပါတယ်ဗျကိုယ့်ရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့တွားနေတာ65ရာခိုင်နှုန်းရှိပါတယ်ထီထိုးကစားကျင်တဲ့သူတွေအတွက်ကတော့6ခဏ6ခဏ6996အတွဲလိုက်စတဲ့ထီကိုထိုးခြင်းအပြင်ထီစုကြည့်နဲ့တိုးစီနိုင်မှာပဲဖြစ်ပါတယ်ဗျ။အင်္ဂါသားသမီးတွေအတွက်တပတ်စာလက်ကီးကာလာကိုညွှန်ကြားပြဆိုရမဆိုရင်တော့အဝါရောင်တို့အနီရောင်တို့တွဲဆက်ထားတဲ့ကာလာတွေဝတ်ဆင်ခြင်းအပြင်ကိုယ့်ဘက်ကနေကံအသာစီးရမယ်ကံခွန်းလန်းကောင်းရမယ်ကိုပြောတဲ့စကားတွေအောက်မယ်တစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါတယ်ဗျ။အင်္ဂါသားသမီးတွေအတွက်တပတ်စာကံမြင့်ကံစင်လက်လာပပွင့်ဖုံးတကူတက်စီတော့ရာထူးတက်စီတော့စာမွဲအောင်စီတော့မျက်နှာပွင့်လန်းစီတော့ရတရားစီမံတစ်ခုကိုညွှန်ကြပြဆိုရမှာဆိုရင်တော့လမ်းမှာတွေ့တဲ့ခွေးလေးခွေးလင်းတွေကိုအစာကျွေးဒါနာပြုပြီးတော့ဆုတောင်းပါဗျာဒါဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်ကံစားတာညံ့ခိုက်ပြီးပြပြပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေမှာပဲဖြစ်ပါတယ်ဗျာမှာဖြစ်ပါတယ်အမှန်ဆုံးနဲ့အမြန်ဆုံးမှန်းတဲ့သူကကစားမဲပေါက်မှာဖြစ်ပါတယ်ရန်ကုန်မြို့ရင်းနေတဲ့သူဆိုရင်တော့ကျွန်တော်ဟောကမ်းမှာလာထုတ်ကမယ်နေမြို့နေအဆိုရင်တော့အဝေးပြေးကားဂိတ်နဲ့ပို့ပေးမယ်ဒလီဗာကုမ္ပဏီနဲ့ပို့ပေးမယ်နော်ဘောရဘူးသားသမီးတွေအတွက်ကောင်းကင်ဘုံကကောင်းချီးပေးပါကောင်းသောညွှန်ကြားချက်တွေညွှန်ကြားချက်ပေးပါဘုရဝဒသမီးရဒီချိန်ဒီကာလမှာတော့ရှေတိုးဝက်ခက်နောက်ဆိုးဝက်ခက်ဆိုတဲ့ဘေးကျန်နံကျက်စဉ်းစားအကျက်အဖြေထုတ်ကခတ်တဲ့ကိန်းကနက်မျိုးကိုကြုံရတဲ့အချိန်ဖြစ်ပါလေဗျတခါတရံမှာငွေထုတ်ကင်ပြီးတော့ဘာလို့လို့ပါကိုင်းရမယ်မသိပဲနဲ့စဉ်းစားနေရတာမတွေ့ဝေနေရတာမျိုးဒီနေရာမှာငါဒီပတ်စံကိုရင်းနှီးမြှုပ်နှံလိုက်ရင်ကောင်းပါလားဒီတိုင်းမဲ့ထိုင်နေရင်ကောင်းပါလားဘာလုပ်ငန်းကိုလုပ်ရင်ကောင်းပါလဲစသဖြင့်တွေ့ဝေနေရတာမျိုးဆုံးဖြတ်ရခတ်တာမျိုးကြုံရတဲ့အချိန်ဖြစ်တယ်
ဩဇာပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့တန်ဖိုးကြီးတဲ့ကြောက်တွေဝင်လာတတ်တယ်။ကြောက်လက်စွတ်တို့နော်ကြောက်လောကတိတို့ဒါမျိုးတွေဝင်လာတတ်တဲ့ချိန်ဖြစ်ပါတယ်။ငွေကြီးနဲ့ပတ်သက်ပြီးတော့လည်းဝင်လာတတ်တဲ့ချိန်ဖြစ်ပါတယ်။မေဆွေပေါင်းတဲ့ကတော့တဟနာမည်ပါတဲ့သူတွေကိုယ်ကိုကောင်းကျိုးပေးတယ်။၎င်းတို့နဲ့အတူတူဘူးတွေပေါင်းဆက်ပြီးတော့လှုပ်တယ်လှုပ်တယ်အဆင်ပြေမယ်အောင်မြင်မယ်။အိန္ဒိယတိုင်းငယ်လှုပ်နေတာတိုင်းငယ်နဲ့ပတ်သက်ပြီး decoration ပိုင်းညှုပ်ပြင်ခြင်းပြင်ဆင်ခြင်းမွမ်းမံခြင်းစိတ်တိုင်းကြပြုလုပ်ရခြင်းတွေကြုံမယ်ဗျ။သားသမီးအောင်လည်းငယ်သားနဲ့ပတ်သက်ပြီးတော့လွတ်တော်လို့မရဘူးတေချာစောင့်ကြည့်ဖို့လိုအပ်ပါလေကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့ရှစ်ပတ်အတွင်းဝယ်ပါဗျဂျန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့ရန်ရှိလားလို့မေးရှိတယ်ကိုနဲ့မခေါ်မပြောဘဲနဲ့နေတဲ့သူတွေရှိတယ်မျက်နှာချင်းဆိုင်လို့မရတဲ့သူတွေရှိတယ်ချီရနေပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့တစောင်းကြီးနဲ့မျက်ကြီးဆိုတဲ့ပုံစံမျိုးလေးတွေကြုံရတတ်တယ်တဦးနဲ့တဦးတယောက်နဲ့တယောက်လမ်းခွဲစရာကိစ္စတွေပေါ်တတ်တယ်ကျမရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ခြေချိုးမတဲ့ယောဂါတွေဖြစ်တတ်တယ်နော်ခြေချိုးမတာတွေဖြစ်တတ်တယ်လက်တွေခြေထောက်တွေထုံကျင်တာတွေဖြစ်တတ်တယ်ဗျဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေဒိဋ္ဌံဝိတ္တပြုကိုစိတ်ကမယ်ဆိုရင်တော့ဗုဒ္ဓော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 ဆိုပြီးတော့တနည်းဝတိရှစ်ပတ်စိတ်ကမှာပဲဖြစ်ပါတယ်မိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့သွားနေတာ 90% ရှိပါတယ်ဗျထီထိုးကန်ဆန်းကျင်တဲ့သူတွေအတွက်၅ကဏ္ဍ၂ကဏ္ဍ၅တင်း၂ငါအတွဲလိုက်စားတဲ့တီကိုထိုးကျင်ရပြီထီစုကြည့်နေတိုးစေနိုင်မှာပဲဖြစ်ပါတယ်ဗုဒ္ဓဘုရားသမီးတွေအတွက်တပတ်စာလက်ကီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အပြာရောင်များများပါတဲ့ဝတ်စားတွေဝတ်ဆင်ခြင်းအဖြစ်ကိုယ့်ဘက်ကနေကန်တာစီရမယ်ကန်ခွန်းလန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါတယ်ပရမုဒါသမီးတွေအတွက်တပတ်စာကံမြင့်ကံစင်လက်လာပါပွင့်ဖုံးတကူတက်စီတော့ရာထူးတက်စီတော့စာမွဲအောင်စီတော့မျက်နာပွင့်လန်းစီတော့ရတရာစီမံတကူကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ကိုယ်အိမ်ပတ်ဝန်းကျင်မှာအနီးအနားမှာရှိတဲ့ကလေးသူငယ်တွေကိုချောကလက်လေးဒါနပြုကျွေးမွေးခြင်းအပြင်လူကြီးမင်းတို့မှာကြုံတွေ့ရမယ်ကံစားတာအညံ့ခိုက်တီပြေပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေမှာပဲဖြစ်ပါတယ်ဗျLike and share follow လည်းလုပ်ခဲ့ပြီ Like and share follow comment ရေးခဲ့ပြီပါကန်ဆန်မဲ့အစီအစဉ်မသိလိုက်တဲ့သူတွေအတွက်ပြန်ပြောမယ်ကျွန်တော်ပရိဘတ်ကိုဘာနဲ့စားခဲ့တယ်လဲအမှန်ဆုံးနဲ့အမြန်ဆုံးမှန်တဲ့သူကကန်ဆန်မဲ့ပေါက်မှာဖြစ်ပါတယ်မှန်နေရတော့အဆုံးမဲ့နော်စားခြင်းစရာတွေရောကောက်ညင်းပြန်ပေါင်းဂိတ်မုတ်ရှမ်းခေါက်ဆွဲမွင်းကမှန်ထားပါနော်တယောက်တော့ပေါက်မှာတည်ကြတယ်နော်မှန်တာပြီးခဲ့တဲ့ဘက်ကတော့ပေါက်တဲ့သူမရှိဘူးဖြစ်သွားတယ်နော်ဒီတစ်ပတ်တော့ကျွန်တော်ဖောက်ပေးခြင်းတယ်ပေါက်မယ်လို့လည်းကျွန်တော်ထင်ပါတယ်နော်အဲ့တော့မှန်းခဲ့ပါဗျကျွန်တော်ကန်ဆန်းမဲ့ကိုလက်ဆောင်ပေးခြင်းလို့ပါနော်အဲ့တော့ပေါက်လေးမှန်းခဲ့ပါပေါက်ကြလိမ့်မယ်လို့လည်းကျွန်တော်ထင်ပါတယ်ဒီတစ်ပတ်ကတော့ဇာတာဝိသသမီးဒီချိန်ဒီကာလမှာတော့မိတ်ဆွေတွေနဲ့လမ်းခွဲရတတ်တဲ့ပုံစံမျိုးလေးကြုံရတဲ့ချစ်တဲ့ခင်တဲ့သူတွေနဲ့လမ်းခွဲရတဲ့တုံးနဲ့တူတယောက်နဲ့တောင်နှီးလို့မရနှိုင်းလို့မရပေါင်းဆက်လို့မရတဲ့ပုံစံမျိုးလေးတွေကြုံရတဲ့အချိန်ဖြစ်ပါတယ်။သူကဖြူစုကိုကမဲပေါ့ဗျာ။ဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ရွှေဝင်လာဖို့ရှိပါတယ်ဗျာ။ရွှေဝင်ကောင်းတယ်ကောင်းတော့ဝင်ခြင်းလည်းဖြစ်ပါတယ်။မိမိမိတ်ဆွေပေါင်းတဲ့ကခကကံကပါတဲ့သူတွေကိုယ်ကိုကောင်းကျိုးပေးတယ်။၎င်းတို့နဲ့အတူတူဘူးတွေပေါင်းဆက်ပြီးတော့
လုပ်တဲ့အလုပ်တွေဆက်ဆက်ရဆင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျအေရီယာတိုင်းကလုပ်နေတာတိုင်းကနေပတ်သက်ပြီးတော့ဝေးကွာတဲ့မြို့ရွာတွေတောင်တန်းတွေရှိတဲ့နေရာတွေကိုခྱི་ထွက်ကားဖို့လည်းရှိပါတယ်ကမ်းခြေခྱི་လည်းတွားတတ်ပါတယ်သာသမီနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးရှိတယ်အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စခယူဆိုင်ကမယ်ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေတလအတွင်းဝယ်ပါဗျရန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မင်းရှိတယ်။ကိုရဲ့အောင်မြင်မှုကိုရဲ့တိုးတက်မှုမနာလိုလို့ပြူစားစင်တိုက်ခိုက်နောက်ဆက်တဲ့သူရှိတယ်။ခြေရင်းနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ကိုရဲ့ချစ်သူကိုရဲ့အိမ်တော်ဘက်တွေကကိုကိုယူယူမှုမှုဆွဲဆွဲလန်းလန်းတန်တန်တာတာချစ်တတ်တဲ့အချိန်ဖြစ်ပါတယ်။ကျမကြီးနဲ့ပတ်သက်တဲ့ကိစ္စလေးရတော့စီလံကြောင်းနဲ့ပတ်သက်တဲ့ယောဂလေးတွေဖြစ်တတ်ပါတယ်ခံစားတတ်ပါတယ်ဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပရိတ္တမျိုးကိုစိတ်ကမယ်အဲ့ဒါကတော့အနုတ္တရောပုရိယဓမ္မသာရတိအနုတ္တရောပုရိယဓမ္မသာရတိဆိုပြီးတော့တနည်းပရိ6ပတ်စိတ်ကမှာပဲဖြစ်ပါတယ်ကိုယ့်ရဲ့ကံတည်းအကောင်းဘက်ကိုဥတည်ပြီးတော့သွားနေတာ 100% ရှိပါတယ်ဗျထီတို့ကစားကျင်တဲ့သူတွေတော့က4ခဏ1ခဏ1411အတွဲလိုက်စားတဲ့ထီကိုထိုးခြင်းအပြင်ထီစုကြီးနဲ့တိုးစီနိုင်မှာပဲဖြစ်ပါတယ်ကျသာဝေဒသမီးတွေအတွက်တပတ်စာလက်ကြီးကလာညွှန်ကြားပြဆိုရမယ်ဆိုနီညူရောင်ကြက်သွေးရောင်ဈေးရောင်ပါတဲ့ဝတ်စာတွေဝတ်ဆင်ခြင်းအဖြစ်ကံခွန်းလန်းကောင်းနေပွင့်လန်းစီမှာပဲဖြစ်ပါတယ်ဗျအေး sorry ကျသာဝေဒသမီးတွေအတွက်တပတ်စာကံမြင့်ကံစင်လက်လာပါပွင့်ဖုန်းတကူတက်စီတော့ယာတူးတက်စီတော့စာမွေးအောင်စီတော့မျက်နှာပွင့်လန်းစီတော့ရတရားစီမံတစ်ခုကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ကျွေပကံများတစ်ချက်တည်းကိုရှောက်ယူ၄ပုံပုံပြီးတော့မြတ်စွာဘုရားရှင်ကတ္တူပူဇော်လှူဒန်းပါကိုပြည့်ရှင်တဲ့ဆန္ဒတွေကို၄နဲ့နဲ့ယုံကြည်ကြည်နဲ့အသေးစိတ်အတန်ထွက်ပြီးဆူတောင်းလိုက်မယ်ဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်ကံစားတာအညံ့ခိုက်ပြီးပြည်ပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေနိုင်မှာပဲဖြစ်ပါတယ်ဗျာတောက်ကြသားသမီးတို့ကောင်းငင်ပေါ်အောင်ကောင်းချီးပေးပါကောင်းသောညွှန်ကြားချက်တွေညွှန်ကြားချက်ပေးပါသောက်ကြသားသမီးရဲ့ဒီချိန်ဒီကာလမှာတော့အဖြစ်ထက်အပြက်ပိုင်းကိုပို့ပြီးတော့ရောက်လို့နေပါတယ်ဗျ။เนาะအလောက်ကမှာပဲဖြစ်ဖြစ်เนาะအဆဆအရာပေါ့ဗျ။စီးပွားရေးလူမှုရေးကျန်းမာရေးမှာဖြစ်ဖြစ်အဖြစ်ထက်အပြက်ပိုင်းအောင်ရောက်လို့နေပါတယ်။အကောက်ထက်အစိုးပိုင်းကိုရောက်လို့နေတာကိုတွေ့ရပါတယ်ဗျ။အဲ့တော့သွားတတိလာတတိစားတတိနဲ့နေတဲ့အချိန်ဖြစ်ပါတယ်။ဥစ္စာပစ္စည်းပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ထီးဖနက်နာယီအထယ်လိတ်ဒေါ်လာတိုက်ခန်းတယ်လီဖုန်းစားတဲ့ပစ္စည်းတွေဝင်ဖို့ရှိတယ်။ကောင်းသောဝင်ခြင်းဖြစ်ပါတယ်။မိမိမိတ်ဆွေအပေါင်းအသင်းတွေနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ကခကကံကပါတဲ့သူတွေကိုယ်ကိုကောင်းကျိုးပေးတယ်။၎င်းတို့နဲ့အတူတူပူးတွဲပေါင်းဆက်ပြီးလုပ်တဲ့လုပ်တွေအဆင်ပြေမယ်။အောင်မြင်ပါလိမ့်မယ်ဗျ။အိနေရတိုင်းငယ်လုပ်နေရတိုင်းငယ်အိရနေရတိုင်းငယ်ပြောင်းလဲရတာမျိုးကြုံမယ်။ပြောင်းလိုက်ရင်ပိုကောင်းတယ်။သားသမီးနဲ့ပတ်သက်တဲ့ကိစ္စကယူဆိုင်ဖို့လိုအပ်တယ်အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စလည်းစောင့်ကြည့်နေဖို့လိုအပ်တယ်ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့12ရက်ကျော်မှဝယ်ပါရန်နဲ့နောက်ဆက်နဲ့ပတ်သက်လို့တော့ကြီးကြီးမားမားမဟုတ်တော့လည်းပဲကိုယ်ကိုစောင့်ကြည့်နေတဲ့သူတွေရှိနေတယ်အခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့တစုံတယောက်ကတားဆီးခြင်းနှောက်ရက်ခြင်းဟန်တာခြင်းတွေကြုံနေရတဲ့အချိန်တွေဖြစ်ပါတယ်ဗျ
ကျန်းမာရေးနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့ဝင်းပိုက်ပိုင်းနဲ့ပတ်သက်တဲ့ယောဂါလေးတွေဖြစ်တယ်ခံစားတတ်တယ်ဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ကတော့ဒိဋ္ဌံပတိတစ်မျိုးကိုစိတ်ကမယ်အဲ့ဒါက108လုံးလေးနဲ့နှုတ်တော်ဗုဒ္ဓရဲ့ဓမ္မတာတ္တိနှုတ်တော်ဗုဒ္ဓရဲ့ဓမ္မတာတ္တိဆိုပြီးတော့တနည်းကိုပြီးခုနှစ်ပတ်စိတ်ကမှာပဲဖြစ်ပါတယ်ဗျမိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးသွားနေတာ 80% ရှိပါတယ်ထီထိုးကန်ဆန်းခြင်းနဲ့ဆိုရင်တော့3 ညခွန်3ညပါတဲ့ထီကိုထိုးခြင်းအပြင်ထီစုကြီးနဲ့တိုးစီနိုင်မှာပဲဖြစ်ပါတယ်ဗျတောက်ကြသားသမီးတွေတပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အနီရောင်တို့အဝါရောင်တို့တွဲဆက်ထားတဲ့ကာလာတွေဝတ်ဆင်ခြင်းအပြင်ကိုယ့်ဘက်ကနေကံသာစီးရမယ်ကံခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တပတ်လူကိုပဲပါလာမယ်တောက်ကြသားသမီးတွေတပတ်စာကံမြင့်ကံစင်လက်လာပါဝင်ဖုံးတကူတက်စီတော့ယာတုတက်စီတော့စာမွဲအောင်စီတော့မျက်နာပွင့်လန်းစီတော့ရရာစီမံတကူကိုညွန်ကြပြဆိုရမယ်ဆိုရင်တော့ပေါမုတ်ထောဘက်တော့၅ချက်ကိုကျွေပကံများတဲ့ထက်ပြီးတော့မက်စာပြရှင်ဟာကတ်လူပူဆိုလှူတန်းပြီးတော့အသေးစိတ်ကိုပြချင်အောင်ဆူတောင်းပါဗျဒါဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်ကံစားတာအညံ့ခိုက်တီးပြပြောင်းပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေမှာပဲဖြစ်ပါတယ်ဗျစနေဒီအလှဲ့ပါစနေဒီပါရင်စနေပါလို့မှန်းခဲ့ပြီပါအခုမှ live stream ကိုရောက်လာတဲ့သူတွေကံစမ်းပဲအကြောင်းလေးမသိသေးတဲ့လူတွေပြန်ပြောမယ်ကျွန်တော် break back ကိုပါနဲ့စားခဲ့တယ်လေအဲ့ဒါလေးမှန်းခဲ့ပြီအမှန်ဆုံးနဲ့အမြန်ဆုံးမှန်းတဲ့သူကကန်ဆာမဲ့ပေါက်မှာဖြစ်ပါတယ်ပေါက်ကြပါစေလို့လည်းဆုတောင်းပါတယ်တင်ဝင်ပရိဒဂုံးနဲ့မျက်နှာပွင့်ပြရစေဒပလင်လက်ဆောင်ပေးမှာဖြစ်ပါတယ်အဲ့တော့အခုမှနောက်ကျပြီးဝင်လာတဲ့သူတွေတိအောင်ပြန်ပြောပေးတာဖြစ်တယ် like and share follow comment လေးလုပ်ခဲ့ပြီပါဟုတ်စနေဒီအလဲပါနော်စနေပါတယ်ဆိုရင်စနေပါလို့ရေးခဲ့ပြပါနော်နီနီမင်္ဂလာပါအဖြူရောင်နှလုံးသားမင်္ဂလာပါမတ်တင်သိမ့်မင်္ဂလာပါညံညံမင်္ဂလာပါထွန်ဦးမင်္ဂလာပါစနေသားသမီးတွေအတွက်ကောင်းကင်ဘုံအကောင်းကြီးပေးပါကောင်းသောညွှန်ကြားချက်တွေညွှန်ကြားချက်ပေးပစနေသားသမီးရဲ့ဒီချိန်ဒီကာလမှာတော့စာကြုပ်စာတမ်းမှာလက်မှတ်ရေးထိုးစရာကိစ္စတွေပေါ်တတ်တယ်အမှုဟောင်းတို့ကြွေးဟောင်းတို့ပြဿနာဟောင်းတို့ရုံးမြေကနာလို့နဲ့ရှင်ဆိုင်ရတာမျိုးတွေကြုံရတတ်တဲ့ချိန်ဖြစ်ပါတယ်ဗျဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ကိုယ်ပိုင်ဆိုင်တဲ့ပစ္စည်းတွေရေးကြည့်တဲ့စာရွက်စာတမ်းတွေဖုန်းတွေငွေတွေရွှေတွေတိကျသိသိရဖို့လိုအပ်တဲ့တခိုးခိုးကွန်ရတာမျိုးတွေကြုံရတတ်တဲ့ချိန်ဖြစ်ပါတယ်မိမိမိတ်ဆွေပေါင်းနေတဲ့ရှာရလဝပါတဲ့သူတွေကိုတော့အထူးကူစိုက်ကမှာဖြစ်တယ်အိန္ဒိယထိုင်ကင်းလုံနေရထိုင်ကင်းနေမှာတော့အတိုက်ခိုက်နောက်ရှက်လေးတွေရှိနေတာကိုတွေ့ရပါတယ်သားသမီးနဲ့ပတ်သက်တဲ့ကိစ္စအောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စအထူးကိူဆိုင်ပါအောက်လက်ငယ်သားတွေကအဟောင်းတွေထွက်အစ်စ်တွေရောက်တဲ့ပုံစံမျိုးတွေကြုံရတဲ့ချိန်ဖြစ်တယ်ဂျန်နေနောက်ရှင်းနဲ့ပတ်သက်ပြီးဂျန်နေဝိုင်းနေတဲ့ချိန်လည်းဖြစ်ပါတယ်ဗျခြေရင်းနဲ့ပတ်သက်တဲ့ကိစ္စအိမ်နောင်ရင်းနဲ့ပတ်သက်တဲ့ကိစ္စမှာမိမိရဲ့ခြေတူမိမိရဲ့အိမ်နောင်ဘက်ကိုယ်အပေါ်မှာညှိုးညင်တာလို့စောင့်ကြည့်နေတာလို့အမာအကွက်ကိုရှာနေတာလို့အပြစ်ပြောကျင်တာလို့ကြုံရတဲ့ချိန်ဖြစ်ပါလေဗျ။ကျမကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့
လက်တစ်ဖက်ကိုက်တာလို့ခြေထောက်တစ်ဖက်ကိုက်တာလို့နားတာလို့ကြုံတွေ့ရတဲ့အချိန်ဖြစ်ပါတယ်ဦးခေါင်းပိုင်းနဲ့ပတ်သက်တဲ့ယောဂလေးလည်းဖြစ်တဲ့ခံစားရတတ်တယ်ဘုရားဘာသာကိုကိုရတဲ့သူတွေတမ္မတန်ဘုဒ္ဓတမ္မတန်ဘုဒ္ဓဆိုပြီးတော့တနည်းပရိနှစ်ပတ်စိတ်ပြပါဗျာကိုယ်ကကံတဲ့အကောင်းဘက်ကိုဥတည်ပြီးတော့နေတာ60ရာခိုင်နှုန်းရှိတယ်ထီထိုးကန်ဆန်းကျင်တဲ့သူတွေအတွက်ကတော့3663အတွဲလိုက်စားတဲ့ထီကိုထိုးခြင်းအပြင်ထီစုကြည့်နဲ့တိုးစီနိုင်မှာပဲဖြစ်ပါတယ်ဗျစနေသားသမီးအတွက်တပတ်စာလက်ကြီးကာလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ black and white အဖြူရောင်တွေအနက်ရောင်တွေတွဲဆက်ထားတဲ့ကာလာတွေဝတ်ဆင်ခြင်းအပြင်ကိုယ့်ဘက်ကနေကန်သာစီးရမယ်ကန်ခွန်လန်းကောင်းရမယ်စနေသားသမီးတွေအတွက်တပတ်စာကံမြင့်ကံစင်လက်လာပါပွင့်ဖုံးတကူတက်စီတော့ယာတူးတက်စီတော့စောင်းမွဲအောင်စီတော့မျက်နှာပွင့်လန်းစီတော့ရရစီမံတကူကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အောင်အိုးအတာအိုးထဲမှာအာစီယံတပြေခက်လေး6ခက်ကိုထည့်ပြီးတော့မြတ်စွာဘုရားရှင်ခက်လူပူဇော်လှူဒန်းပြီးတော့ကိုဖြစ်ရှင်တဲ့ဆန္ဒတွေကိုလေးနဲ့နဲ့ယုံကြည်ကြည်နဲ့အသေးစိတ်အတန်ထွက်ပြီးဆုတောင်းပါဒါဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်ကံစားတာအညာခိုက်ပြီးပြပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေကြောက်ရှိစေမှာပဲဖြစ်ပါတယ်ဗျ။ရောက်သားသမီးတွေဒီချိန်ဒီကာလမှာတော့လုံးမလို့ရည်ရွယ်ထားတဲ့အလုပ်တွေရှိဆိုအင်တိုင်းအားတိုင်းရဲတင်းနဲ့လုံးတဲ့အချိန်ဖြစ်ပါတယ်ဗျ။ကို့အတော်လိုပုံကိုအမေလိုပုံကိုရောက်ခမလိုပုံကိုဆရာမလိုပုံကိုရဲ့နေပြီးတော့အကူအညီကောင်းအဆောင်မကောင်းတွေပေးတတ်တဲ့အချိန်ဖြစ်ပါတယ်ဗျ။လုံငန်းရှင်လိုပုံကိုရဲ့မြောက်စားမဲ့အချိန်လည်းဖြစ်ပါတယ်။နေရာကောင်းဌာနကောင်းတွေရတတ်တဲ့အချိန်လည်းဖြစ်ပါတယ်။ဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့တိုက်ခန်းဝင်တာတို့ဒေါ်လာဝင်တာတို့တယ်လီဖုန်းဝင်တာတို့ကြုံရတတ်တဲ့အချိန်ဖြစ်ပါတယ်ဗျ။မိတ်ဆွေပေါင်းတဲ့နေရာပါဖပပမပါတဲ့သူတွေကိုယ်ကောင်းကျိုးပေးတယ်၎င်းတို့နဲ့အတူပူးတွဲပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေဆက်ဆက်ရအစဉ်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်အိန္ဒိယတိုင်းကအလုပ်နေရာတိုင်းကနဲ့ပတ်သက်တဲ့ကိစ္စတွေမှာပြောင်းလိုက်ရွှေ့လိုက်ရင်ပိုကောင်းပါလေဗျ။သားသမီးနဲ့ပတ်သက်တဲ့ကိစ္စခြေထောက်လေးတွေထိခိုက်တန်ရတဲ့တဲ့ပွန်းလာရှတာလေးတွေဖြစ်တဲ့တဲ့အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စတွေထွက်တန်ယူလေးတွေဖြစ်တဲ့တဲ့ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေလေးဘက်ကြော်မှဝယ်ပါဗျ။ရန်နဲ့နောက်ဆက်နဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ကို့မြောက်ပင်ပြောပြီးတော့ကို့စီကစားဝါတယ်နောက်ွယ်ရအောင်အတင်းတုပ်တယ်အဲ့လိုစိတ်မမှန်တဲ့သူတွေမူမမှန်တဲ့သူတွေကိုတတိထားရမယ်အခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့အကောင်းဘက်ကိုဦးတည်ပြီးတော့ပြောင်းလဲမှုတွေကြုံရတဲ့ချိန်ဖြစ်ပါတယ်ကျမကြီးနဲ့ပတ်သက်တဲ့ကိစ္စကတော့အာယုံကျော်ဥကောင်းနဲ့ပတ်သက်တဲ့ယောဂါတွေဖြစ်တယ်၊ကြည်ပေါင်းယောဂါတွေဖြစ်တယ်။ဗုဒ္ဓဘာသာကိုးကွယ်တယ်ဆိုရင်တော့ဒိဋ္ဌိမတိတမျိုးကိုစိတ်ကမယ်။တရားရှိလုံးမတိနဲ့အရဟံအရဟံဆိုပြီးတော့အရဟံကုန်းတော့တမျိုးတည်းကိုပဲတနည်းကိုပရိစေဘတ်စိတ်ကမှဖြစ်ပါလေဗျာ။မိမိရဲ့ကံတည်းကအကောင်းဘက်ကိုသွားနေတာ90ရာခိုင်နှုန်းရှိပါလေဗျ။ထီထိုးကန်ဆန်းကျင်တဲ့သူတွေတော့ကတော့2112အတွဲလိုက်စတဲ့ထီကိုထိုးကျင်ရပြီထီစုကြည့်နဲ့တိုးစီနိုင်မှာပဲဖြစ်ပါတယ်ဗျ။ဂျာဥသားသမီးတွေအတွက်တပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အဖြူရောင်အစင်းလေးတွေအကွက်ကလေးတွေအပွင့်လေးတွေပါတဲ့ဝတ်စားတွေကိုဝတ်ဆင်ခြင်းအဖြစ်ကိုယ့်ဘက်ကနေကန်သာစီးရမယ်ကန်ခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါတယ်ဗျ။ရာဟုသားသမီးတွေတပတ်စာကံမြင့်ကံစင်လက်လာပါပွင့်ဖုံးတကူတက်စီတော့ရာဓုတက်စီတော့စာမွဲအောင်စီတော့မျက်နှာပွင့်လန်းစီတော့ရတရားစီမံတကူကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့မိမိအိမ်ဖေမှာလက်ဖက်တုတ်တပတ်ကံကိုစတိစွန်းလေးတက်ပြီးတော့မျက်စောဖျားရှင်ကတ်လူပူဇော်လှူဒန်းပါကိုပြည့်ခြင်းနဲ့ဆန္ဒတွေကိုလေးနဲ့ယုံကြည်ဆူတောင်းလိုက်ခြင်းအဖြစ်လူကြီးမင်းတို့မှာကြုံတွေ့ရမယ်က
干啥了？年开的比较为广州全大名个那里表示谁来嘛为品牌的呀？给干啥没时间的来了没？慢慢的来路，慢他吧。干啥没时间的来呗？啊，批表了没？喏，他开来批表没？包着路没那盘嘛，他开来批嘛批包的喏。慢慢的来路，慢步前行的来。就那 break 了，我把那杀给的嘞，慢走呢，慢走慢呢，都个爆嘛皮的呢。西德梅呢，咖啡的，木烟咖的，搞来着，白糖沙拉的。给，我皮表面前要不呢，阿龙包家把子。刚才没报钱的时候，大巴路、大巴路、大巴路，所以就动作困难搞就搞了，喏，明明你咋学来着？明明你就来吧，刚才没报钱的时候，他叫那弟弟杀给的杀杀吧。叫那弟弟 prefer 杀给的杀杀吧。刚才没报的对的，没那盘哦。输了投入也白表，给就那太阳里，就那太阳里，生活别人我继续你家工作，你妈比都比大阿包，困难也大的米也包，可怕的俺弟弟嘛要训你多，你妈比都比大阿包，可怕都可怕大阿包。一年也一千的啥味道？如今没有耶。西巴一路俺家的嘞，澳门的这澳门钱，多点的这多点钱的，没差没对，批发些的哩。大兰大路拉兰票嘛些的哩，别别啊，微瓜吧些的哩，木山板板嘛，兰票奶嘛些的哩，昂是板是奶是看是耶路，真有太阳嘞。如今没有啊，天天下干的，收到我们的单面，来来来来。不打来呀，叫嘛呀？这那皮表皮嘛，慢的都的呀，包着的嘛，没爸爸乌喏，对吧？清晰的慢的有啥哩呀？喏，那这边嘛，变来送对家没？过来过来 ，See you next week。